pressure ခန်းကိုဆက်တွက်ပြပါမယ် What is the height of a column or turpentine? Turpentine အရေရဲ့အမြင့်ကဘယ်လောက်ဖြစ်လာမလဲ That would exert the same pressure. Exert တက်ရောက်လိုက်မယ် the same pressure. တူညီတဲ့ဖိအားတွေတက်ရောက်ပေးလိုက်မယ် as 5 cm of the mercury. Mercury အမြင့်5 cm ပေါ်မှာတက်ရောက်လိုက်တဲ့ဖိအားနဲ့ turpentine ရဲ့တွက်ချက်ပေးရမယ်အမြင့်ပေါ်မှာတက်ရောက်လိုက်တဲ့ဖိအားတွေတူမယ်ဆိုရင် turpentine အမြင့်ဘယ်လောက်ရှိမလဲ density of turpentine ကတော့ 840 kg per meter cube ရှိတယ် density of mercury ကကြတော့13600 kg per meter cube ရှိပါတယ်ပေးချက်လေးတွေကိုအရင်ရေးလိုက်မယ်အဲ့တော့ပေးချက်က5 cm of the mercury ဆိုတော့ mercury ရဲ့အမြင့်ဆိုတော့ h mercury ရဲ့အမြင့်ကို hg နဲ့သတ်မှတ်မယ် hg is equal to 5 cm now density of turpentine ပေးတဲ့အတွက် rho t is equal to 840 kg per meter cube density of mercury ပေးတဲ့အတွက် rho hg is equal to 13,600 kg per meter cube ဒါဆိုရင်ပေးချက်တွေကုန်သွားပါပြီနောက်ထပ်ပုံစံထဲမှာဗာပြောထားလဲဆိုတော့ would exert the same pressure တူညီတဲ့ဖိအားတွေတက်ရောက်မယ်လို့ပြောထားတဲ့အတွက် pressure exerted by turpentine pressure exerted by turpentine ဘာနဲ့ညီမလဲဆိုတော့ pressure exerted by mercury နဲ့ညီမယ်ဒါကိုသင်္ကေတနဲ့ရေးရရင် pressure exerted by turpentine ကို small pt ရေးမယ် is equal to small p hg p ဒီ rho gh နဲ့ညီတဲ့အတွက် p နေရာမှာ pt နေရာမှာ rho t ght is equal to rho h phg နေရာမှာ rho hg g hg လို့ရေးမယ် g တွေခြေလိုက်ရင်တော့ rho t ht is equal to rho hg hg ဆိုပြီးရမယ်အဲဒီကနေ turpentine ရဲ့အမြင့်ကိုလိုချင်တဲ့အတွက် hht is equal to rho hg hg over rho t နဲ့တွက်လိုက်ရမယ်ကဏ္ဍတွေစားတွက်လိုက်ရင် rho hg က 13,600 into hg ကကြတော့5 cm သူ့ကိုမီတာပြောင်းရမယ်5 into 10 power minus 2 meter ဖြစ်သွားမယ် rho t ကကြတော့840ဒါကိုရှင်းလိုက်မယ်ဆိုရင်ရရှိလာတဲ့အဖြေကတော့ 0.8095 meter ဆိုပြီးတော့ရလာပါလိမ့်မယ်နောက်တစ်ပုဒ်က SC level ပင်လယ်ရေမျက်နှာပြင်မှာဆိုရင် the atmospheric pressure လေထုဖိအားရဲ့တန်ဖိုးက is 76 cm mercury ရှိပါတယ်ပင်လယ်ရေမျက်နှာပြင်မှာလေထုဖိအားရဲ့တန်ဖိုးက76 cm mercury ရှိတယ် if pressure တန်ဖိုးတွေဟာ force ကျဆင်းသွားမယ် by 10 mm mercury တန်ဖိုးကျဆင်းသွားမယ် by 120 meter ascent 120 မီတာကိုတက်တိုင်း10 mm mercury pressure တန်ဖိုးတွေကျဆင်းသွားမယ်ဆိုရင် what is the height of a mountain တောင်ရဲ့အမြင့်ဘယ်လောက်လဲ where the barometer ဖိအားတိုင်းကိရိယာကနေ reach ဖတ်ပေးလိုက်မယ် 70.5 cm mercury လို့ဖတ်နိုင်ဖို့တောင်အမြင့်ဘယ်လောက်ကိုတက်ပေးရမလဲဒီ h တန်ဖိုးကိုပေးရပါသူရဲ့ pressure ပြောင်းလဲမှုနှုန်းက120 မီတာတက်တိုင်း10 mm mercury pressure တွေ force
ကျဆင်းသွားတယ်လို့တွေ့ထားတယ်အဲ့တော့ဘယ်ကနေလာခဲ့မှာလဲဆိုတော့ sea level ကနေ pressure 76 cm မှာပြင်ခဲ့လာမယ်ဘယ်မှာဆုံးမလဲဆိုတော့ 17.5 cm မှာဆုံးခြင်းဒါဆိုရင် pressure ခြားနာချက်ကိုအရင်ကြည့်ရမယ် okay စတော့မယ်ဆိုရင်pressure ကနှစ်မျိုးဖြစ်တယ် pressure sea level မှာဆိုရင် sea level မှာဆိုရင်ဒီမှာပြထားတဲ့အတိုင်း76 cm mercury mountain ဘယ်လောက်မှာရောက်ချင်လဲဆိုရင် mountain ရဲ့ pressure P mountain က 70.5 cm mercury ထိသွားချင်တယ်စာမှတ်က76ဆုံးမှာက70.5ဆိုတော့ pressure drop ဘယ်လောက်ကျသွားလဲ pressure ဘယ်လောက်ကျသွားလဲတွေ့ချင်ခြားနာပြလိုက်မယ် pressure drops is equal to စာမှတ်76 cm mercury တွေကနေသူဆုံးခြင်းနဲ့70.5 cm mercury ကိုနှောက်လိုက်ရင်နှောက်လိုက်ရင်5.5 cm mercury ကိုရမယ်သူမီလီမီတာ mercury ဖွဲ့လိုက်ရင်တော့55 mm mercury ရမယ်အဲ့တော့သူ့ရဲ့နှုန်းကဘယ်လိုကျဆင်းမလဲဆိုရင်10 mm mercury ကျဆင်းခြင်းနဲ့ဆိုရင် drops ကျဆင်းခြင်းနဲ့ဆိုရင်ကျွန်တော်တို့ကအမြင့်120 meter အဆက်အမြင့်တွေကိုတိုးပေးရတယ်အခုခြားနာချက်ဖြစ်တဲ့55 mm mercury pressure drops ကျဆင်းခြင်းနဲ့ဆိုရင်တော့အမြင့်ဘယ်လောက်ထိတက်ရမလဲကိုသိချင်ရင်120 into 5 5 by 9ဒါတွေကဘယ်လိုဖြစ်သွားလဲဆိုတော့ unit to အောင် centimeter mercury တွေပြောင်းလိုက်တာဖြစ်ပါတယ် 5.5 တွေဘယ်လိုနဲ့တူလဲဆိုတော့ 5.5 centimeter mercury ဟာဆိုရင်ဘယ်လိုနဲ့တူလဲဆိုတော့ကျွန်တော်တို့ဒီရှင်းအောင်ပြထားတဲ့55 mm mercury နဲ့အတူတူပဲ10 mm mercury ကိုတော့ဒီမှာ1 centimeter mercury ဖြစ်ပြောင်းလဲလိုက်တာပါဒါလေးကိုရှင်းလိုက်တော့အဖြေက660 unit က meter အဆက်တိုးပေးလိုက်ရင်55 mm mercury တနည်းအားဖြင့်5.5 cm mercury pressure တွေကျဆင်းသွားမှာပါနောက်တစ်ခုက the weight of a block of unknown volume unknown volume ဆိုတော့ဒုတယ်မသိဘူးဒုတယ်မသိတဲ့ block တုံးရဲ့ weight တန်ဖိုးက10 newton ရှိတယ် the apparent weight ဆိုတော့တကယ် weight မဟုတ်ဘူးထင်ရတဲ့ weight ဒီ weight တန်ဖိုးကတော့ is only 8 newton ပဲရှိတယ် when it is immersed in water ဒီ block တုံးလေးကိုရေထဲနှစ်လိုက်တဲ့အခါမှာတကယ်အရှိ10 newton weight ကနေ8 newton weight ပဲဖြစ်သွားတယ်တဲ့။ဘာကြောင့်အဲ့လိုဖြစ်ရတာရော့သွားလဲဆိုရင်ရေထဲမှာရှိတဲ့ buoyancy လို့ခေါ်တဲ့ရေရဲ့ကုန်တတိကြောင့်မူလအလေးချိန်ကနေရော့သွားတယ်လို့ထင်ရတယ်။ Find the density of the block ဒီကောင်ကတော့ block တုံးလေးရဲ့ density တန်ဖိုးကိုရှာခိုင်းတာဖြစ်ပါတယ်။အဲ့တော့ပေးချက်လေးတွေစရမယ်။ block တုံးလေးကိုရေထဲမနှစ်ခင်ရှိနေတဲ့ weight ကိုတော့ initial weight လို့သတ်မှတ်မယ်။ initial weightမူလ weight ပေါ့မူလ weight ကိုတော့ WI လို့သတ်မှတ်မယ်မူလ weight ဒီ10 newton ရှိတယ်ပြီးရင်အဲ့ဒီ block တုံးလေးကိုရေထဲထည့်လိုက်တဲ့အခါမှာဖြစ်သွားတဲ့ weight ကိုတော့ final weight လို့သတ်မှတ်မယ်ဒါကြောင့် final weight WF is equal to 8 newton ဖြစ်သွားတယ်ဘယ်ထဲကိုနှစ်မှာလဲဆိုတော့ရေထဲကိုနှစ်မှာမို့ density of water density of water rho naught လို့သတ်မှတ်လိုက်မယ် is equal to rho naught တန်ဖိုးက density of water မို့1000 kg per meter cube ဖြစ်ပါတယ်
ဘာရှာရမှာလဲဆိုရင် density of block ကိုရှာရမှာ density of block ဒီဒါနဲ့ row လို့တားလိုက်မယ်အဲ့တန်ဖိုးကိုရှာပေးရမှာဖြစ်ပါတယ်အဲ့တော့အဲ့တန်ဖိုးကိုရှာရမယ်ဆိုရင်ကျွန်တော်တို့အရင်ဆုံးပုံသွင်းနည်းလေးတွေနဲ့ပြင်ရှင်းလိုက်မယ် the weight of the weight of the block block တုံးလေးရဲ့ weight ဘယ်ချိန်တုန်းက weight လဲဆိုရင် before in mass နှစ်ခင် in water ရေထဲမနစ်ခင် block တုံးလေးရဲ့ weight wi ဟာဆိုရင်ပုံသွင်းနည်းရ rho g v နဲ့ညီမယ် wi is equal to rho g v ဒါကပုံသွင်းနည်းရနောက်တစ်ခု the apparent weight ထင်ရတဲ့ weight the apparent weight of the block တုံးလေးရဲ့ထင်ရတဲ့ weight ဘယ်ချိန်မှာဖြစ်လာလဲဆိုရင် when in mass in water ရေထဲနှစ်လိုက်တဲ့အခါမှာဖြစ်လာတဲ့ weight final weight wf is equal to wf ကိုလို့ချင်းသူ့ရဲ့မူလ weight ထဲကနေရေထဲမှာရှိနေတဲ့ upward thrust ကိုနှုတ်ပေးလိုက်ရင် wf ကိုရမယ် okay ဒီ equation လေးကိုရှင်းပြမယ် wf is equal to wi minus ff ဘာကိုပြောရလဲဆိုရင် final weight ဟာဆိုရင်မူလ weight ထဲကနေရေထဲမှာရှိနေတဲ့ upward thrust ကိုနှုတ်ခြင်းနဲ့ညီပါတယ်အဲ့တော့မူလ weight ကအပေါ်မှာပြထားတဲ့အတိုင်း wi ကဘာနဲ့ညီလဲဆိုရင် rho gv နဲ့ညီပါတယ် rho gv minus upward thrust ကကြတော့ဘာနဲ့ညီလဲဆိုတော့ရေထဲမှာရှိတဲ့အတွက် upward thrust ကတော့ rho naught gv နဲ့ညီတယ်အဲ့တော့ကျွန်တော်ဘာတွေပုံထုတ်လို့ရလဲဆိုရင် gv ကိုပုံထုတ်လိုက်ရင် gv ပုံထုတ်လိုက်ရင် rho minus rho naught ဆိုပြီးတော့ရနိုင်မယ် okay the weight of the block before immersion water wi is equal to rho gv ကိုတော့ equation 1ထားလိုက်မယ် the apparent weight of the block when immersed in water wf is equal to gv into rho minus rho naught ကိုတော့ equation 2လို့ထားလိုက်မယ်အဲ့တော့ equation 1နဲ့2ကိုကြည့်ပြီးတော့ကျွန်တော်တို့အချိုးချလိုက်မှာပေါ့နော် equation 1နဲ့2ကိုကျွန်တော်အချိုးချလိုက်မယ်ဆိုရင် wi by wf ဆိုပြီးအချိုးချလိုက်ရင် is equal to wi r rho gv wf ကကြတော့ gv into rho minus rho naught ဖြစ်တယ်အဲ့တော့ gv တွေခြေလိုက်ရင် wi by wf ကဘာနဲ့ညီသွားလဲဆိုတော့ rho by rho minus rho naught နဲ့ညီသွားပြီအဲ့ဒီကနေမှကျွန်တော် rho တန်ဖိုးကိုရှာမယ် wi ကဘယ်လောက်လဲဆိုတော့ wi က initial weight က10 newton final weight က8 newton is equal to rho ကရှာရမှာ rho minus rho naught က water ဖြစ်တဲ့အတွက်1000 okay ဒါလေးကို cross မြောက်လိုက်ရင်ကျွန်တော်10 rho minus 10000ကိုရမယ် is equal to 8 rho okay rho တွေပေါင်းစပ်လိုက်မယ်ဆိုရင်2 rho is equal to 10000ဆိုပြီးရမယ်ဒါကြောင့် therefore rho is equal to 5000 unit ကတော့ kilogram per meter cube ဆိုပြီးတော့ဖြေရမှာပါနောက်တစ်ခု the weight of a body in its normal condition တာမန်ခြေနေမှာ body တစ်ခုရဲ့ weight တန်ဖိုးက300 newton ရှိပြီးတော့ and it is 200 newton ဖြစ်သွားတယ် when immersed in water ရေထဲနှစ်လိုက်တဲ့အခါမှာ200 newton ဖြစ်သွားတယ် find the density and volume of the body အဲ့ဒီ body ရဲ့ density တိတ်သေးစားတန်ဖိုးနဲ့ volume of the body အဲ့ဒီ body လေးရဲ့တူးတဲ့တန်ဖိုးတွေကိုရှာပေးရမှာပါအဲ့တော့ဒီအပိုင်းကတော့ခုနအတွက်တဲ့ပုံစံနဲ့အတူတူပဲဖြစ်ပါတယ်။ဘာလေးပဲတိုးလာလဲဆိုရင်ကျွန်တော်ဒီ volume of the body လေးရှာပေးပါဒါလေးပဲတိုးလာတယ်။ဒါကြောင့်
volume of the body ကိုရှာမဲ့ပုံစံနည်းလေးကိုပဲဒီမှာရေးပေးလိုက်မယ်အဲ့တော့ volume of the body ကိုရှာမဲ့ပုံစံနည်းလေးကတော့ wi is equal to rho gv ပုံစံနည်းနဲ့ရှာလိုက်ရင်ကျွန်တော်တို့ body လေးရဲ့ volume တန်ကိုထွက်လာမှာဖြစ်ပါတယ်ကျန်တဲ့ဒီအနေတားထားတဲ့အပိုင်းကတော့ဒီမှာရှေ့ပုတ်စာမှာတွက်တဲ့အတိုင်းတွက်သွားမှာဖြစ်တယ်အဲ့တော့ icebergs ရေခဲတုံးတွေကို are made of ပြုလုပ်ထားတယ် fresh water ice တန့်စင်တဲ့ရေခဲနဲ့ပြုလုပ်ထားတယ် which has a density of 920 kg per meter cube ရေခဲတုံးရဲ့ density ဟာ920 kg per meter cube ရှိပါတယ် at 0 degree Celsius အပူချိန်မှာရေခဲတုံးရဲ့ density ဖြစ်တဲ့အတွက်ကျွန်တော်တို့ဘယ်လိုရေးရမလဲဆိုရင် rho လို့ရေးမယ် rho is equal to 920 kg per meter cube Ocean water ပင်လယ်ရေ largely because of the dissolved salt ဆားတွေပျော်ဝင်နေတဲ့အတွက်ပင်လယ်ရေမှာ has a density of about သိပ်သည်းဆတန်ဖိုးဟာခန့်မှန်းခြေအားဖြင့် 1.025 into 10 cube kilogram per meter cube ရှိတယ်ပင်လယ်ရေရဲ့ density ကိုကျွန်တော်တို့ rho naught လို့သတ်မှတ်မယ် rho naught is equal to 1.025 into 10 cube kilogram per meter cube ဒီနေရာမှာကျွန်တော်တို့သတ်မှတ်ချက်ကတော့အခဲရဲ့ density ဆိုရင် rho လို့ရေးရတယ်အရေရဲ့ density ဆိုရင်တော့ rho naught လို့သတ်မှတ်ပါတယ် What fraction of an ice ရေခဲတုံးရဲ့ဘယ်အပိုင်းဟာ lines မြုပ်နေတယ်လဲ below the surface မျက်နှာပြင်အောက်မှာမြုပ်နေတယ်လဲဆိုတော့မြုပ်နေတဲ့တူတဲ့ vs ကိုနေရပါအဲ့အတွက်ကျွန်တော်တို့သုံးမဲ့ပုံစံနည်းလေးကတော့ vs by v is equal to rho by rho naught ကိုသုံးပါပါအဲ့တော့တွေ့ပါပြီ the portion which is in mass the portion အပိုင်း which is in mass မြုပ်နေတဲ့အပိုင်းဟာ is ဖြစ်ပါတယ်ပုံစံနည်းအဖြစ် vs by v is equal to rho by rho naught ဆိုတဲ့ပုံစံလေးကိုချိန်ခံပြီးတွက်ပါပါvs by v is equal to rho by rho naught vs by v is equal to rho tan 920 rho naught က 1.025 into 10 cube ဆိုတော့1025ဖြစ်ပါတယ်ဒါကိုရှင်းလိုက် is equal to 0.8976 ရမယ်သူ့ကိုရာခိုင်နှုန်းအားဖြင့်ဆိုရင်တော့ဘယ်လောက်ရှိလဲဆိုရင်89.76% ဆိုတော့ကျွန်တော်တို့နီးစပ်ဆုံးယူလိုက်ရင်90% လို့ယူလို့ရတယ်အဲ့တော့ဘယ်လောက်မြုပ်နေတယ်လဲဆိုရင်မြုပ်နေတဲ့ဒူးတွေဟာဒူးတဲ့တစ်ခုလုံးရဲ့90%နီးပါးမြုပ်နေတဲ့အတွက်ဖြည့်ရေးတဲ့အခါမှာ nearly about 90% of the icebergs iceberg ရေခဲတုံးရဲ့90%နီးပါးဟာ line ရှိနေမယ် below the surface မျက်နှာပြင်ရဲ့အောက်မှာရှိနေပါမယ်ဆိုပြီးတော့ဒီလိုဖြည့်လေးရေးပြရမှာပါဒါဆိုရင်အားလုံးပြည့်သွားပါပြီ